ဒီကနေ့ဩဂုတ်လ3ရက်နေ့2012ခုနှစ်ပြည်ထောင်စုညီကိုတော်များငြိမ်းချမ်းရေးကောင်စီအမေရိကန်ပြည်ထောင်စုနယူးယောက်မြို့ကနေပြီးတော့မြန်မာပြည်သူများထံကိုတိုက်ရိုက်အတန်းလှင့်ပေးနေပါတယ်ကျွန်တော်ကတော့ဒီအဖွဲ့ရဲ့အမေရိကန်နိုင်ငံဆိုင်ရာတာဝန်ခံဇော်မင်းဖြစ်ပါတယ်မြန်မာပြည်သူများကိုကျွန်တော်တို့ရဲ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့ရဲ့အသေးနှလုံးပေါ့ဗျာဟာဖြစ်တဲ့ Times Square မှာကျွန်တော်တို့တိုက်ရိုက်အတန်းလှင့်ပါတယ်ပတ်ဝန်းကျင်ရှုခင်းလေးကိုကျွန်တော်ပြပြသည်ရှေ့ကတော့ Times Square တင်ကြတာနိုင်စင်ဖြစ်ပါတယ်ဒီဘက်ကဘောလုံးစိမ်းလေးရတာ2012ခုနှစ်နှစ်သစ်ကူ Happy New Year ဟောတဲ့အချိန်မှာအောက်ကိုချလာတဲ့ဘောလုံးလေးဖြစ်ပါတယ်အနားမှာ Disney Snow နဲ့ McDonald's အစရှိသည့်အဲထင်ရှားတဲ့အဆောက်အဦများရှိပါတယ် Bangkok America ကြော်ညာမျိုးမျိုးပေါ့နော်ညိုမင်းများနဲ့အမတန်မှစီကားပြီးတော့24နာရီအမတန်မှစီကားတဲ့နေရာတစ်ခုဖြစ်ပါတယ်အခုဒီ Times Square ကနေပြီးတော့ကျွန်တော်အဲကိုမိုးဟိန်ကိုကျွန်တော်မေကွန်တခုကျွန်တော်မေးပါမယ်ကမွင်းခင်ဗျာပြောင်စုညီကိုတော်များငញ្ញိုင်းကောင်စီကဒရိုက်တာကိုမိုးဟင်းကိုကျွန်တော်မေကွန်နေငယ်မေးပြစီကိုမိုးဟင်းဟာမကြခင်ဓမ္မပြည်ကိုပြန်ပြီးတော့မြန်မာပြည်မျိုးသားပြည်လည်သင်းမြတ်ရေးနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးလှုပ်ရှားမှုကိုဆောင်ရွက်မယ်ဆိုတဲ့သတင်းကြားပါတယ်။ကိုမွင်းပြောင်းမဲ့ရည်ရွယ်ချက်လေးကိုတိုင်းသူပြည်သားတွေကိုရှင်းပြပေးပါခင်ဗျာ။ကျွန်တော်တို့အမေရိကန်ကိုရောက်နေတဲ့အမေရိကန်ကိုနိုင်ငံပေါ်ပေါ်တဲ့နိုင်ငံပေါ့ဗျာ။ဟုတ်ကဲ့။ကျွန်တော်တိုင်းပြည်နဲ့နှိုင်းရှင်းမယ်ဆိုရင်ဆရာရဘာမှရှင်းလို့မရဘူး။ဟုတ်ကဲ့။ဆရာရဒီပေါ်နေရာတော့တော့တို့ကရှေ့ရောက်ပြီးတော့ပြည်သူတွေရဲ့နေရာပေါ့။ဟုတ်ကဲ့။ကျွန်တော်တို့ဒီပြပရောက်နေတဲ့မြန်မာတိုက်ခိုက်နေတဲ့မြန်မာအကြောင်းသားတွေဟုတ်ကဲ့ဆူရက်တွေနေနေရဟုတ်ကဲ့ကျွန်တော်တို့ကဒီအမေရိကန်ပြည်တော်စုရဲ့မီးအောင်စုံတွေအောက်မှာကျွန်တော်တို့ကကျွန်တော်သားပျော်ရှင်နေတဲ့နေရာကိုကျွန်တော်မရှိပါဘူးဟုတ်ကဲ့ကျွန်တော်တိုင်းပြည်ကိုဒီလိုဖြစ်စေချင်တယ်ဟုတ်ကဲ့ကျွန်တော်တိုင်းပြည်ကမြန်မာလူမျိုးတွေကိုအမေရိကန်တွေကြိုအပားလွှမ်းတဲ့လူကျွန်တော်ပြပစေချင်တယ်ဟုတ်ကဲ့အမေရိကန်တွေဟမ်ဘာဂါစားနေရတယ်ကျွန်တော်စားစေချင်တယ်ဟုတ်ကဲ့နော်ဟုတ်ကဲ့အမေရိကန်လူလာပြောဆိုနေတဲ့အခါကျွန်တော်ပြောဆိုချင်တယ်ဟုတ်ကဲ့အမေရိကန်ကလေးတွေပညာသင်ကြားနေရတယ်လို့ပြောစမ်းမြင်မြင်ပညာသင်ကြားနေတယ်ဟုတ်ကဲ့ကျွန်တော်ဗမာကလေးတွေဟုတ်ကဲ့အမေရိကန်ကျောင်းသားလေးတွေတက္ကသိုလ်ကျောင်းသားလေးတွေဟုတ်ကဲ့ကျွန်တော်ဒီဒီကျောင်းသားလေးတွေတို့ချင်ကျွန်တော်တိုင်းပြည်ကဟုတ်ကဲ့စင်ရဲတဲ့ပညာသင်ကြားနေတဲ့ကလေးတွေပေါ့ကျွန်တော်အမှန်တန်စင်ပေါ်ဖြစ်ရတယ်ဟုတ်ကဲ့ဒါဒီလိုကျမရဲ့ပညာရေးဆရာနေကြနေတဲ့ဘဝကနေပြီးတော့နိုင်ငံကြီးကိုကျွန်တော်ပံ့ပိုးဖို့ဆိုလို့ချင်ကျွန်တော်တို့အကောင်လုံးကဟုတ်ကဲ့ဖို့လို့တယ်ဟုတ်ကဲ့အဲ့ဒါကြောင့်တော့လက်ရှိသမ္မတဦးသိန်းစင်ရတဲ့တမတော်မှာပြောင်းလာတဲ့ဗဒိုကြီးရောဖြစ်ဖြစ်ပဲဟုတ်ကဲ့ဒီပေါ်လေးမှာစနေတရားလောက်အတက်ကိုပြောင်းဖို့ပြောင်းနေပြီဟုတ်ကဲ့အဲ့ဒါကြောင့်ဟုတ်ကဲ့လက်ရှိသမ္မတဦးသိန်းစင်ဦးစော်နဲ့မြန်မာအစိုးရအဖွဲ့ဟုတ်ကဲ့ဒုတိယတမတော်ကျွန်တော်ဗမာပြောင်းတဲ့အခါမှာသမ္မတဦးသိန်းစင်ကိုကျွန်တော်ပြောချူလာပါမယ်ဟုတ်ကဲ့သမ္မတဦးသိန်း